ားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအခုပွဲစဖို့တနအိပဲလိုပါတယ်ကျွန်တော်တို့ပြည်သက်တွေအားလုံးကပေါ်တူဂီနဲ့ဒါဆွစ်ဇာလန်ပွဲမတိုင်ခင်မှာမော်ရိုကိုနဲ့စပိန်ပွဲကြည့်နေကြတဲ့ကြောင့်အခုလုံးအခုမှပြည်သက်တွေကွန်းနဲ့ဝင်မှုရှိတာပါဒါဒီနေရာမှာပေါ်တူဂီအသင်းကဆွစ်ဇာလန်နဲ့ကံမဲ့ချိန်မှာနှစ်သင်းပြည်သက်တွေအားလုံးကတစ်ဖက်ကမော်ရိုကိုကိုအားပေးခဲ့ကြပြီးတော့မော်ရိုကိုနောက်ဆင့်တက်သွားတဲ့အဖို့ချိန်နဲ့လျက်ရှိတယ်ဘာကြောင့်လဲဆိုတော့ဆွစ်ဇာလန်နဲ့ပေါ်တူဂီအနိုင်ရတဲ့အသင်းကစပိန်ကိုနိုင်လာတဲ့မော်ရိုကိုနဲ့တွေ့မှာဖြစ်တဲ့ကြောင့်နှစ်ဖက်ပြည်သက်တွေကတော့မော်ရိုကိုကိုသမားဘိုနိုရဲ့ပယ်နတီ၃လုံးဆေးလိုက်တဲ့အပေါ်တကယ်ကိုဝမ်းသာလျက်ရှိတာပါအခုလောလောဆယ်ပေါ်တူဂီနဲ့စပိန်ဆွစ်ဇာလန်ပွဲမှာတော့ပေါ်တူဂီအသင်းကခရစ်စတီယာနိုရိုနယ်ဒိုကိုအယံထားတာပါတယ်ရိုနယ်ဒိုကတော့ဒီနေ့ပွဲမှာအယံဖြစ်ပြီးတော့ဒါပေါ်တူဂီရဲ့တိုက်စစ်မှာတော့ဂွန်ဂျာလိုရာမော့စ်နဲ့ဂျောဖီလစ်ပွဲထွက်လာပါတယ်ပေါ်တူဂီအသက်မှာတော့ကွင်းလယ်မှာလည်းရူဗင်နက်ဗက်စ်နေရာမှာဒါဝီလျံကာဗါယိုပါဝင်ခဲ့ပြီးတော့ဒါဘရူနိုဖာနန်ဒက်စ်ရဲ့ဘာနာဒိုဆီလ်ဗာရဲ့ဒါအပြောင်းလဲတွေအများကြီးလှုပ်ထားပြီးတော့အော်တာဗီယိုပါပါတယ်ခန်းစစ်ကတော့ဖတ်ပေနဲ့ဒီတစ်ဖက်ကသူတို့အသင်းရဲ့ရူဗင်ဒီအက်စ်ပါဝင်ရာဖီယယ်ဂွာဒဲရိုရဲ့ဟိုဘက်ကဂျော့ကန်ဆယ်လိုရဲ့ဂိုးသမားဒီယိုဂိုကော့စတာဖြစ်ပါတယ်ဆွစ်ဇာလန်အသင်းမှာတော့ဒါဆွစ်ဇာလန်ရဲ့အဓိကကစားမတွေဖြစ်ကြတဲ့အမ်ဘိုလိုတို့ဖရိုင်လာတို့ဂရနစ်ချာကာတို့ဒါတော်တော်များများပါသလိုဒါယာနန်ရှက်ခီလေးလည်းပါပါတယ်ဆိုတော့ပွဲကတော့တကယ်ကိုစိတ်ဝင်စားစရာပါဒါလူဆေးပေါ့လေဒါပိတ်သက်8000ကျော် 9000 ဒီပါဆက်နဲ့လူဆေးကွဲမှာရှိတာပါနှစ်ဖက်အသင်းပိတ်သက်တွေကတော့တဖွဲ့ဖွဲ့ပေါ့လေအဓိကတော့မော်ရိုကိုစပိန်ပွဲကိုကြည့်နေကြတဲ့အတွက်ပိတ်သက်တွေအားလုံးကနောက်ကျမှဝင်ကြတာပါဒါအခုလောလောဆယ်မှာတူကီအသင်းပေါ်ကိုဘယ်လိုမြင်လဲဒီနေ့ဘွားမှာရော်နယ်ဒိုမပါတဲ့အတွက်တိုက်စစ်ပိုင်းမှာတော့ဘရူနိုဖာနန်ဒက်စ်ဂျော့ဖီလစ်နဲ့ကွန်ဂျာလိုရမ်ဘိုဘန်နာဒိုဆီဗာတို့ဥဆောင်มาဖြစ်ပြီးတော့ဒါတိုက်စစ်ဆင်มาဖြစ်ပါတယ်အဓိကတော့ကွင်းလယ်ပိုင်းမှာရူဗင်နက်ဗက်စ်ဒါမပါတဲ့အတွက်ကြောင့်ရူဗင်နက်ဗက်စ်ဆင်မှာအခုလောဆယ်မှာဒီအော်တာဗီယိုနဲ့ဘန်နာဒိုဆီဗာရဲ့ဝီလျံကာဗါယိုရဲ့ကအဓိကကစားမတွေနဲ့ပွဲထွက်มาပါဆိုတော့ဆွစ်ဇာလန်ကရောပေါ်တူဂီယောကဒါစပိန်ရှုံးသွားတဲ့အတွက်မော်ရိုကိုနဲ့တွေ့ရမှာဖြစ်တော့ဒီနေ့ပွဲကတော့တကယ်ကိုအကျိတ်နဲ့ပွဲဖြစ်နိုင်ပါတယ်ပို့ပြီးတော့စိတ်ဝင်စားစရာပါအခုပိယိတက်တွေကတော့စပြီးတော့တပွဲပွဲနဲ့ပေါ့လေဒါကျွန်တော်တို့ဒါဘလုံးကွင်းကတော့ဒါလူဆေးကွင်းမှာဖြစ်ပါတယ်ပိယိတက်9000အတားလေးရှိမဲ့ပွဲဖြစ်ပါတယ်ဒါနှစ်ဖက်ပိယိတက်တွေဂျားပိယိတက်တွေဒါအကုန်လုံးအားပေးကြတာပါခုနပွဲကတော့စပိန်ထက်မော်ရိုကိုကိုအားပေးခဲ့ကြတာဖြစ်ပါတယ်ဆိုတော့ရိုနယ်ဒိုမပါတဲ့ပေါ်တူဂီအသင်းဒီနေ့ပွဲမှာဘာတွေလုပ်ပြနိုင်မလဲရိုနယ်ဒိုနေနဲ့ဒုတိယပိုင်းမှာရောပွဲထွက်လာမလားတစ်ဖက်ကရောဒါအမ်ဘိုလိုဥဆောင်နဲ့ဒါဆွစ်ဇာလန်ရဲ့တိုက်စစ်ကိုပေါ်တူဂီခံစစ်ကဖက်ပေနဲ့ရူဗင်ဒီယက်စ်တို့ဘလိုတားဆီးမလဲပေါ်တူဂီနဲ့ဆွစ်ဇာလန်တို့ကနေရှင်းလီမှာလည်းအကျိတ်နဲ့အမြဲရှင်ပြန်ရတဲ့အသင်းတွေဖြစ်သလိုဒါအတွေ့အကြုံကြတော့ပေါ်တူဂီကအများကြီးတားပါတယ်ဒါပေမဲ့ရော်နယ်ဒိုကပြီးခဲ့တဲ့နေရှင်းလီတုန်းကဆွစ်ဇာလန်ဘက်ကိုနှစ်ဂိုးသွင်းခဲ့တဲ့ဒီအချိန်မှာသူမပါတဲ့အပေါ်ဂွန်ဂျာလိုရာမော့နဲ့ဂျော့ဖီလစ်တိုက်စစ်အတွဲကိုဒါနီးပြဖာနန်ဒိုဆန်တိုအထုတ်တာကဒါမှန်ကန်တဲ့လူရွေးချယ်မှုလားတစ်ဖက်မှာရောဘန်နာဒိုဆီလ်ဗာဘရူနိုဖာနန်ဒက်စ်တို့ဦးဆောင်တဲ့ကွင်းလယ်ကရောပေါ်တူဂီဘလောက်ထိစွမ်းဆောင်နိုင်မလဲဒါလူဆေးစတေဒီယံမှာဖြစ်ပါတယ်ဒါပိယိတက်တွေကတော့တပွဲပွဲနဲ့စပြီးတော့ကွင်းဒါပိယိတက်တွေအားလုံးကကျွန်တော်ကဂိတ်ကကျွန်တော်ဂိတ်ကဂိတ်ရှစ် level 1ဆိုတော့ကျွန်တော်တို့အောက်ပဲချမ်းလုံးဝကိုမထင်မှတ်ဘူးเนาะလူဆေးဒီဂူနာ education stadium မှာနာမည်ကြီးစပိန်ကိုကျော်ပြီးတော့ဒါမော်ရိုကိုတက်သွားတာဆိုအာဖရိကတစ်ထိုက်လုံးအာရက်ကဘာတစ်ခုလုံးကတော့ဒါမော်ရိုကိုအသေးအံအားပေးနေကြတာပေါ့လေဒါဘာပဲဖြစ်ဖြစ်ကမ္ဘာဖလားရဲ့ရှုံးထွက်ပွဲတွေမှာပထမဆုံး upset ဖြစ်တဲ့ပွဲတစ်ပွဲဖြစ်ပါတယ်ဆိုတော့ပေါ်တူဂီနဲ့ဆွစ်ဇာလန်ပွဲမှာရောဘာတွေဆက်ဖြစ်မလဲဒါပိယိတက်တွေဘယ်လိုမြင်ကြရလဲဒီနေ့ပွဲအပေါ်ဒါကတော့ကျွန်တော် gate ရှိဆိုတော့ကျွန်တော်ပဲအချမ်းကျွန်တော်ရဲ့ gate ဖြစ်ပါတယ်ဒီကနေ့ဝင်ရမှာပါဒါပိယိတက်တွေဒီနေ့ဒီနေ့ညပွဲအပေါ်ဘယ်လိုမြင်ကြရလဲဒါပိယိတက်တွေကရောဒီနေ့ညပွဲမှာရော်နယ်ဒိုမပါတဲ့ပေါ်တူဂီတိုက်စစ်ဘယ်လောက်ထိလုံးဖြစ်မလဲဖာနန်ဒိုဆန်တိုရဲ့ဆုံးဖြတ်ချက်မှန်ကန်တယ်လို့ထင်လားဒါပေးတဲ့တင်နေကိုမမဝင်ရောက်ကျေးဇူးတင်ပါတယ်ပြီးမှဆက်တင်ပြီနော်အားလုံးကျေးဇူးတင်ပါတယ်